မင်္ဂလာပါရှင်ကျမကချီချိုဆမ်းပါ GBP ရုံးမြင့်တန်ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြရမှာပါရှင်ဆီယနာသိန်း3နှစ်ကျော်အတွင်းစံဖက်ဆဲအုပ်စုကအပြစ်မဲ့ပြည်သူ 4,673 ရောက်ကိုတပ်ဖြတ်ခဲ့ပြီး 26,210 ရောက်ကိုဖမ်းဆီးခဲ့တယ်လို့နိုင်ငံရေးအကြီးအကဲများကူညီဆက်ဆောင်ရေးအသင်း AAPP ကပြောပါတယ်ဒီစင်းဟာပြီးခဲ့တဲ့2021ခုနှစ်ဖေဖော်ဝါရီလကနေ2024ခုနှစ်မတ်လတရက်ထိ AAPP ကကောက်ယူမှတ်တမ်းပြုစုထားတာဖြစ်ပြီးအမှန်တကယ်ကြောက်ဆုံးသူတွေဟာဒီထက်ပိုနိုင်တယ်လို့ဖော်ပြပါဗယ်။ညွေဦးထွက်လာရေးကာလအတွင်းဒီကနေ့ထိ2148ယောက်လက်ရှိချုပ်နှောင်ခံထားရဆဲဖြစ်ပြီးအဲ့ဒီထက်က8823ယောက်ကတော့ထောင်နှံချမှတ်ခံထားရပါဗယ်။တော်လိုက်ရင်းနဲ့ဆက်ဆက်ပြီးသေတဲ့ချမှတ်ခံထားရကအချင်းနောက်တွေတဲ့ထိမ့်သိမ့်ခံရသူအရေအတွက်ကတော့121ယောက်ရှိနေပြီးမြက်ွယ်သေတဲ့ချမှတ်ခံထားရသူ53ယောက်အပါအဝင်119ယောက်ကတော့မြက်ွယ်ပြည်တဲ့ချမှတ်ခံထားရတာကြောင့်သေတဲ့ချမှတ်ခံထားရသူစုစုပေါင်း164ယောက်ရှိလာခဲ့ပြီဖြစ်ပါတယ်လက်တလောချိန်ထိဖမ်းဆီးခံရပြီးပြန်လည်လွတ်မြောက်လာသူဦးရေကတော့6063ယောက်ရှိခဲ့တယ်လို့ဆိုပါတယ်ရှင်ပြည်သူစစ်မှုထမ်းဥပဒေစစ်ကောင်စီကအသက်သွင်းပြီးနောက်မြန်မာပြည်အနှံ့ကစစ်မှုထမ်းလို့တဲ့အမျိုးသားအမျိုးသမီးတွေပြည်ပကိုထွက်ခွာနေကြရမှာစစ်ကောင်စီတပ်ဖွဲ့ဝင်အရာရှိတွေရဲ့သားသမီးတွေလည်းထွက်ခွာနေကြတယ်လို့စစ်တပ်နဲ့နေဆက်သူတွေကပြောပါတယ်ဖေဖော်ဝါရီလအစပိုင်းကစတင်ပြီးဘူဂျီဘူမှုတိုင်းမှုနဲ့တက်ရင်မှုတွေရဲ့သားသမီးတွေအာရှနိုင်ငံအသီးသီးကိုတရားဝင်လမ်းကြောင်းကနေအလဲပတ်ဗီဇာတွေနဲ့တွားရောက်နေသူတွေရှိသလိုနေဆက်ကနေထိုင်းကိုတွားသူတွေလည်းရှိနေတယ်လို့ဆိုပါတယ်အသက်18နှစ်ပြည့်ပြီးသူတိုင်းစစ်မှုထမ်းရမယ်ပြည်သူစစ်မှုထမ်းဥပဒေကိုစစ်ကောင်စီကအာဏာတည်စေပြီးတဲ့နောက်ဝင်ငွေကောင်းတဲ့စစ်ကောင်စီတပ်ဖွဲ့တွေရဲ့သားသမီးတွေကတော့ထိုင်းမလေးရှားတရုတ်စင်ကာပူနဲ့ဂျပန်နိုင်ငံတွေစီသွားရောက်နေထိုင်နေကြတယ်လို့စစ်ကောင်စီနဲ့နေဆက်သူတဦးကပြောပါတယ်ပြည်သူစစ်မှုထမ်းဥပဒေကိုစစ်ကောင်စီကဖေဖော်ဝါရီလ10ရက်နေ့မှာအာဏာအသက်ဝင်စေပြီး2024ခုနှစ်ဧပြီလသကြံပတ်ရက်အပြီးမှာစတင်အကောက်ထည့်ဖို့မယ်လို့လည်းစစ်ကောင်စီပြောရေးဆိုခွင့်ရှိသူဗိုလ်ချုပ်စောမင်းထွန်းကပြောထားပါတယ်ရှင်စစ်တုတ်တရာမြို့နယ်လုံးကြီးကျေးရွာကစစ်ပေးရှောင်ပြည်သူ900နီးပါးအတွက်အရေးပေါ်စာနာရိတ်ခါနဲ့စေဝါတွေလိုအပ်နေတယ်လို့စစ်ပေးရှောင်ရေးအကူအညီပေးနေသူတွေကပြောပါတယ်အောက်ခတ်ပေးပို့ထားပါတယ်ရှင်ဖေဖော်ဝါရီလ25ရက်နေ့ကမကွေးတိုင်းမီမှုခဲစစ်တုတ်တရာမြို့နယ်လုံကြီးကျွာနီးမှာစစ်ကောင်စီရဲ့ခမ253 254 255ကပ္ပစ20နဲ့လက်ပညင်းကျွာကပြူစော်ဒီပူပေါင်းစစ်ကြောင်းနဲ့ပြည်သူ့ကာကွယ်တပ်ဖွဲ့တို့၄နိုင်ကျော်ကြားတိုက်ပွဲဖြစ်ပွားခဲ့ပါတယ်။နှစ်ဖက်တိုက်ပွဲဖြစ်ပွားပြီးနောက်အနီးနားကအင်ဂျင်130ကျော်ဒေသခံ900နီးပါးနေထိုင်တဲ့လုံကြီးကျွာကိုစစ်ကောင်စီပူပေါင်းစစ်ကြောင်းကဝင်ရောက်မိရှို့ပျက်စီးခဲ့ပါတယ်။မိရှို့ပျက်စီးမှုကြောင့်ဒေသခံနေအိမ်3လုံးစာသင်ကျောင်းနဲ့ဘုံကျောင်းမီးလောင်ပျက်စီးခဲ့ရတဲ့အပြင်ဒေသခံတွေအားတပြစ်တိမ်းရှောင်ခဲ့ရပါတယ်။ကျွန်တော်တို့ကိုကူညီထောက်ပံ့မဲ့အဖွဲ့တွေကလည်းဟိုလွယ်လွယ်ကူကူနဲ့မလာနိုင်ဘူးပေါ့လေဒီလိုဟိုဆိုရှယ်မီဒီယာတို့ဥမာကျွန်တော်တို့ဟိုအွန်လိုင်းဟိုငွေကြေးစနစ်ကိုကူညီမယ်ဆိုရင်တော့ကျွန်တော်တို့ပြည်ပြည်လည်းလည်းရှိမှာပါခင်ဗျာအခုကတော့ကျွန်တော်တို့ဟိုပွားပါပွားကပ်ပါတွေတိုင်းရင်းတွေကပဲအဲဟိုဘာလဲဟိုတာဝန်ယူပြီးမှဖြည့်ရှင်းနေရတဲ့အနေထားပါခင်ဗျာကျွန်တော်တို့ရေရှည်ဆိုရင်တော့ဟိုဘလုံးမဟိုမလွန်နိုင်ဘူးပေါ့လေဒီ450ကြီးဟိုတရွာလုံးပေါ့လေမိချုပ်ဖြည့်စီခံရတဲ့လုံကြီးကျွာအတွင်းမမောင်နဲ့ချင်းနိုင်သားတွေစုပေါင်းနေထိုင်ကြပါတယ်မိဘတဲ့ဆစ်ချောင်းပြည်သူ900နီးပါးဟာနီးဆက်ရာကျွာတွေမှာတပြစ်တိမ်းရှောင်နေရပါတယ်ဒါအပြင်မြို့နယ်ပြည်သူအုပ်ချုပ်ရေးဖွဲ့ထောက်ပံ့မှုနဲ့နေထိုင်နေရတယ်လို့စစ်ဘေးရှောင်တွေကပြောပါတယ်ဒါကျွန်တော်တို့ရဲ့ရွာကတော့အခုနေနဲ့တိုက်ပါပဲကျွန်တော်တို့ရွာအကုန်လုံးတရွာလုံးပြကြပါပြီကျွန်တော်တို့ဆိုရင်အကုန်အခုဆိုရင်ကျွန်တော်တို့လုံးကြီးသားတွေအိုးမဲ့အိမ်မဲ့အကုန်လုံးဟိုကဖြစ်နေပါပြီ။ဘဝတွေလည်းပြတ်ကုန်ပါပြီ။ဒီလိုတွေကတော့မလုပ်တတ်ပါဘူးလို့ထင်ပါတယ်။ခွေးတွေကခွေးကြက်ကြံသွားတာဖြစ်ပါတယ်။အခုငွေနေရငွေဝင်ရတော့ကျွန်တော်တို့လည်းအတိကိစ္စကတော့မကျေနပ်ပါဘူး။အခုကျွန်တော်တို့မှအိုးမဲ့အိမ်မဲ့စားဝတ်များရွက်ဆိုလို့ကျွန်တော်တို့မှနေရပါတယ်အခုလည်း။အဲကျွန်တော်တို့အခုစားဝတ်နေရအစားအကုန်လုံးခက်ခဲတွေ့နေပါတယ်။အခုလက်ရှိကကျွန်တော်တို့ကိုဒီရတဲ့ကျွန်တော်တို့ကျုံမေးဆောက်ဆောင်ထားပါတယ်ဆစ်ဆောင်ပြည်သူတွေဟာကိုလျုံမီနေဆုံးကတိန်းဆောင်နေရတာကြောင့်အမိုးကာရိတ်ကာစေဝါဆောင်ခြံအောင်ဝှက်ပကံတွေရေးပေါ်လိုအပ်နေပါတယ်ဆစ်ကောင်တွေတက်ကြောက်ဒုက္ခရောက်နေရပြီလို့ဆစ်ဆောင်ပြည်သူတွေကပြောပါတယ်
စခွေးရကြမေတတဆိုတဆဲလက်သားစမတနာမဲတမဲမလို့တေရောမစားစခလေးမတောက်စခလေးလူခံလို့ရွှေနေမျိုးတွေမစင်ချုံမလူခံနေတဲ့ဆန်လေအိမ်ကြောင်ပေါ်လာကြတာအဲ့ဒါလည်းတဆဲပဲမစားခဲ့ရဘူးဆွေးနန်းလေးပဲလူကြည့်ရတယ်အမေကိုခဲ့ကြပါဦးတာလို့ရဲ့ဆရာနာသိမ်းပြီ2021ခုနှစ်မေလ10ရက်နေ့ကစတင်ပြီး2023ခုနှစ်အောက်တိုဘာလ31ရက်နေ့ထိမကွေးတိုင်းတွင်စစ်ကောင်စီတပ်ကအရသာပြည်သူတွေရဲ့နေအိမ်10,000ကျော်ကိုမိရှို့ဖျက်ဆီးခဲ့တယ်လို့ Data for မြန်မာကထုတ်ပြန်ထားပါတယ်။ကျွန်တော်အောင်ခံပါ။ဘာလို့ပြောမလဲ။ဘူးပေါင်းမိမှဈေးမုံပေးတာပါလို့ကျွန်တော်အလောက်ပဲပြောချင်ပါကရင်ပြည်နယ်မြောက်ရီမြို့နယ်မှာရှိတဲ့တရားမဝင်လောင်ကစားအွန်လိုင်းငွေလေလုပ်ငန်းမှာလုတ်ကိုက်ခဲ့တဲ့တရုတ်နိုင်ငံသား368ယောက်ကိုဒုတိယအထုပ်အဖြစ်မလ1ရက်မိုးလယ်ပိုင်းမှာမြန်မာဘက်ကထိုင်းနိုင်ငံကနေတဆင့်တရုတ်အာဏာပိုင်တွေစီပြည်လဲပြည်နှင်လွှဲပြောင်းအနှံလိုက်ပါတယ်မြန်မာထိုင်းနယ်ဆက်ထစ်တီတရားအမှတ်နှစ်ကနေမြန်မာလက်ဝကတာဝန်ရှိသူတွေကတရုတ်နိုင်ငံသားတွေကိုတရားဝင်လွှဲပြောင်းပေးအပ်ရမှာထိုင်းနိုင်ငံမဲဆောက်မြို့ဘက်မှာထိုင်းလဝကနဲ့တရုတ်တာဝန်ရှိသူတွေကလွှဲပြောင်းရယူခဲ့ပါတယ်။ဖေဖော်ဝါရီ29ရက်ကလည်းတရားမဝင်လောင်ကစားအွန်လိုင်းငွေလေလုပ်ငန်းမှာလုတ်ကိုက်ခဲ့တဲ့တရုတ်နိုင်ငံသားအယောက်150ကိုပထမတော့အဖြစ်ပြည်နှင်လွှဲပြောင်းပေးအပ်ခဲ့ပါတယ်။ဒီလွှဲပြောင်းခရသူတွေဟာမြန်မာနိုင်ငံထဲကိုတရားမဝင်ဝင်ရောက်လာပြီးမြောက်ရီမြို့နယ်မှာအွန်လိုင်းလောင်ကစားငွေလေလုပ်ငန်းမှာအလုပ်သမားတွေအဖြစ်လုတ်ကိုက်ခဲ့ကြသူတွေဖြစ်ပေမဲ့အရေးမယူဘဲပြန်ပို့ပေးခဲ့တာဖြစ်ပါတယ်။ဒီတရုတ်နိုင်ငံသားတွေကိုထိုင်းနိုင်ငံဘက်လွှဲပြောင်းပေးခဲ့ပေမဲ့ထိုင်းဆိုရကလည်းအေးအေးယူချင်းမရှိဘဲဘတ်စကားတွေနဲ့ခေါ်ဆောင်သွားခဲ့ပြီးမဲဆောက်လေစိတ်ကနေတရုတ်လေယာဉ်နဲ့ဘန်ကောက်လေစိတ်အဲ့ဒီကနေတရုတ်နိုင်ငံထိဆက်လက်ပို့ဆောင်မှာဖြစ်ပါတယ်။အွန်လိုင်းငွေလိမ်လုပ်ငန်းမှာလုတ်ကိုင်းသူထိုင်းလူမျိုး92ယောက်အပါအဝင်နိုင်ငံခြားသား969ယောက်ကိုမြောက်ရီမြို့မှာကရင်နယ်ကြားစောက်တပ် BGF တပ်ကထိန်းသိမ်းထားကဖေဖော်ဝါရီ29ရက်ကနေမတ်လ5ရက်နေ့အထိအသုတ်လိုက်ခွဲပြီးသက်ဆိုင်ရာနိုင်ငံတွေစီပြည်နှင်လွှဲပြောင်းပေးနေတာဖြစ်ပါတယ်ရှင်။ DPP ရုပ်မြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါ။ကျွန်မကချွတ်ချူဆမ်းပါ။ကျေးဇူးတင်ပါတယ်ရှင်။